ဒီကံရောက်အောင်ဟောပြတာအဲ့ဒါလိုဟောပြတဲ့အခါမှာမနေ့မှာပိုင်းမှာလည်းတရားပွဲရှိတယ်နေ့နေ့ပိုင်းမှာလည်းတရားပွဲရှိတယ်အညနေ့မှာလည်းတရားပွဲရှိတယ်စီးစံမှာလည်းတရားပွဲရှိတယ်ညဦးရံမှာလည်းတရားပွဲရှိတယ်အဲ့တကောင်းရံရောက်တော့လူတွေကိုမဟောတော့ရှင်နေရဟန်းနေရဟန်းမြို့သားတွေရဟန်းမြို့သမီးတွေဥပဒကဥပဒိကမှာတွေလူတွေဆိုတာနားကုန်လားညတန်းကောင်းရံအချိန်ကြံဘုရားရှင်ကိုတော်ညံကြီး
ธรรมะก็ติโลยินเนี่ยลาไม่ได้ณตาฤทธิ์ณเป็ดมาฤทธิ์บ่มิมิเตยติจินเนี่ยไม่ติโลลาไม่ได้เลยไม่ติได้อะไรอย่างผิดไปได้สิตะชู่ก็เลยกูติโลติถ่าได้กูติถ่าได้หามาลามันลาไม่ติโลลาไม่ได้เลยสิไอ้ตะชู่จ้ะก็เลยทุกข์ทุกข์ทุกข์ก็ปุติตะโลโลบาโลโลเนี่ยลาไม่ไอ้จะมาเปลี่ยนชื่อกูก็ไม่ดีกะရှင်းปะได้เลยสิ อกุดีเตยอดเนี่ยกะนัตตระวะอุสังค์ลามีตะเกณฑ์ไม่ติโลกูลามีดาวะเกณฑ์ตุวุฒุมนุษย์ทานังเกณฑ์ตุดะปรมโมตตะคังเกณฑ์ตุพุทธาอุปัสสีวันติเยปานังปะทวิติตังมีกุนตงกุเกณฑ์ตุวุฒุมนุษย์ทานังมนุษย์ทานังลูโรอิลูโรด้วยเกณฑ์ตุวุฒุลูฤเรมาปะตุอากูอะมะเล ဘုသူမီးရမလဲလို့ဘုသူအာကိုရမလဲလို့မေးတယ်ဘုရားနံပါတ်တကလူတွေထဲမှာဘုသူအာကိုရမလဲဒါတစ်ချက်ဒါစက်ကကောင်းတယ်နည်းနည်းလေးရှော့ပြီလူတွေထဲမှာဘုသူအာကိုရမလဲလေနောက်နံပါတ်နှစ်ကျတော့ဂိန်သူဒပရမောတကငွေရလက်ကြီးအသီးသီးလူတိုင်းမှာအပေါင်းသိရှိတာပဲ အပေါင်းသိမိတ်ဆွေတွေထဲမှာဘုသူအာကိုရမလဲအပေါင်းသိမိတ်ဆွေတွေထဲမှာဘုသူအာကိုရမလဲဘုသူအာကိုရအကောင်းဆုံးလေပေါ့ကိန္တုဘုဒ္ဓဥပ္ပဇ္ဇဝံဒီရေပါဏပထဝီတိတာဘာနာလို့ခေါ်တဲ့အသက်ရှုသွင်းရှုထုတ်လုံနေကြတဲ့မြေကြီးပေါ်မှာရှိသမျှအလုံးပါ ဒီနေရာမှာတော့ပြောလိုက်ချင်တာပါဏဆိုတာရှုသွင်းရှုထုတ်အသက်ရှုသွင်းအသက်ရှုထုတ်လူတတ္တဝါတွေတိရစ္ဆာန်တတ္တဝါတွေဆိုရင်အောက်ဆီဂျင်ရှုတယ်ကာဗွန်ဒိုင်အောက်ဆိုက်ထုတ်တယ်အဲ့ဒီပြည်နေကြတော့ကာဗွန်ဒိုင်အောက်ဆိုက်ကိုရှုတယ်အောက်ဆီဂျင်ကိုထုတ်တယ်အဲ့ဒါဒီနေရာမှာပါဏအရာဟာတတ္တဝါမျိုးစုံလူလဲရတယ်တပည့်လူလဲရ ကိန္တုဘုဒ္ဓဥပ္ပဇ္ဇီဝံဒီရေပါဏပထဝီတိတာမြေပြင်မှာရှိနေကြတဲ့တပ်ပင်တွေရောတသရှိတတ္တဝါတွေရောအာလုံးအသက်ရှုသွင်းရှုထုတ်လုံနေတဲ့ပုံကိုယ်တွေဟာဘာအာကူမှအသက်ဆက်ရှင်နေတယ်။သက်ဆက်ရှော့ပြီ။ရှော့ဘုံလုံးရှော့တို့လို့လာလို့နေမကောင်းတဲ့သူတွေနားကြီးလေကိုယ်လူကိုကြားရင်တော်ပြီးတို့။ရှော့ ကိန္တုဝတ္ထုမနုဿာနံကိန္တုတ္တပရမောတခါရှော့ကိန္တုဝတ္ထုမနုဿာနံကိန္တုတ္တပရမောတခါကိန္တုဘုဒ္ဓဥပ္ပဇ္ဇီဝံဒီရေပါဏပထဝီတိတာချမ်းတယ်နော်ပြိတ္တတွေအတန်ကြားလားမှန်ပါဗျာတို့လားကျေလားမှန်ပါဗျာဟမ်ကျေပါဗျာကကြေရှော့ကျေရှော့နားလေးတွေလူတယောက်မှမပါ မုတ်ပြရအင်းနေနောက်ဆက်ဖြစ်မယ်တော်ပြီပေါ့တော့ရလာတော့ဆိုကြားလာကြားလာပါဗျာတော်ရင်တော့ကြားပါဘူးသူမရှော့ဘူးကိုပိုက်သေးလက်ပြီးတော့ရှော့ကိန်းတူဘူတာဥပ္ပဇီဝံဒီရေပါဏပထဝီတိတာအဝေးကမကြားတဲ့ပြည်များလာနာကြပြီမိခွန်းတုံးကူမေးတယ်လူတွေထဲမှာဘု து အာကိုရမလဲ တကယ်ကြီးအပေါင်းသိနေမှာဘု து အာကိုရမလဲအသက်ဆက်ရှင်ဖို့ရအတွက်ဘု து အာကိုရမလဲဘယ်နှမျိုးသုံးပါဘုရားအဲ့ဒီမှာနေဘုန်းတော်ကြီးမြတ်စွာဘုရားကဖြေတော်မူပေးတယ်လူတွေနဲ့ဘု து အာကိုရမလဲဒီလူအာကိုဆိုတခွန်းနဲ့ပြောလိုက်တာဖျံဖြေပြီးတဲ့အဖြေတခွန်းနဲ့ပြောလိုက်ရောမသိသေးတဲ့နံပါတ်တွေတိတော်သဘောကိုကြာအဲ့ဒါတရားရတာပဲဟုတ်လား ကြောင်းကြောင်းတူသွားတာကြားပါဘူးကြားပါဘူးတူပါဘူးဖျက်ရှင်ကိုရမေကြီးကတခွန်းနဲ့ပြောလိုက်ကိုဖျက်ဖို့လိုက်တာကိုမသိလို့မေးတယ်ကိုမသိလို့မေးတယ်ဖျက်ကဆိုပါတော့ကိုကဖြူလာမေးလားလို့မေးတယ်ဖျက်ကအဖြူဆိုကိုကပါဖြစ်လားဖြူလိုက်ရောပေါ့တပတ်ပေါ့ဘုရားဒါမဲ့လူဆိုတာကခက်တာတရားရင်တော့တဲ့တရားရတော့တဲ့တရားလေးရချင်ကြတယ်ပြောတယ် တရားညင်နေဆိုရင်ဖျံခွက်တဲ့စကားတွေကမမှန်မှန်ပါဘုရားအဲ့ဒါတရားမဟုတ်ဘူးလားမှန်ပါဘုရားဖျံဖြူတယ်ဆိုဘာလို့လိုက်နဲ့ဖြူပါဘုရားဖြူလိုက်တော့ဖျံမဲတယ်ဆိုရင်မဲပါဘုရား
ကျွန်တော်ကဒီနေ့ကိုမြင်လိုက်ပေါ့ကြာဘူးမှာပါဒုက္ခသစ္စာတမှုရသစ္စာနိရောဓသစ္စာမိဂသစ္စာမရှိဘူးလားရှိပါဗျာဒုစရဏိဘတိတရားသိတာပေါ့ဒုက္ခသစ္စာတလောကလုံးကဒုက္ခသစ္စာဆိုတာဆင်းရဲတယ်ပြောတာခပြင်းကိုလည်းတရားသိတယ်ပေါ့ဟုတ်တယ်လို့ဆင်းရဲလို့လက်ခံတာ เนี่ยก็ซินเยเนี่ยเดี๋ยวเรากูว่าหุบเดี๋ยวซินเยโดนลักษณะช้ําน่ะเดี๋ยวถึงป่ะครับๆอ่ะติ่งก็ซินเยเลยโดยประสันชวยกูชื่อละชั้นน่ะนะซินเยน่ะครับซินเยครับอ๋อประสันชื่อละซินเยเออแล้วก็เตียนพ่อจ่ายบล็องบลีเปียวละพะยะตะลงก็ต้องซินเยเลยเปียวละกูว่าบ่ทีน่ะซินเยครับๆช้ําน่ะเนี่ยทีน่ะเนเนนี่ก็ไม่ชินน่ะสิครับๆ เกกวยตับเปตินคาระอนิจจังเนี่ยพระองค์ก็โดนเนี่ยตินคาระโลกะนี้ทุกข์ลงก็ไม่เยอะเลยเปล่าไม่เยอะกูเปล่าไม่เยอะกูเปล่าพระองค์ก็ไม่เยอะกูเปล่าเลยกูก็บ่ทีเลยไม่เยอะครับตัวอะไรอะไรเตรียมไม่เอาฮะทีนี้พระองค์ไม่เยอะเลยเปล่ากูก็บ่ทีพระองค์ไม่เยอะกูเปล่ากูก็บ่ทีเอ้อเตรียมไม่ได้เว้ยเตรียมอยากจะพระองค์ไม่เยอะกูสึกว่าบ่เนี่ยไม่เยอะ ลงไหนล่ะตับเปตินคาระอนิจจังตับเปตินคาระทุกขังเตชะนั้นโลกะอาจารย์บีบิตะโลกะนั้นทุกขะไปหลุพยัญชนะเลยพญาน่ะซินเยได้เปียวเลยกูก็บ่ทีเลยครับๆถ้าเอวันนั้นเนาะใช่ครับเปียวรู้สึกยากบาดนี้ยากครับกูเปียวรู้นี่นี่ถ้าพญาน่ะไม่เมยกูสุดแล้วเราตรุก็เมยได้ทีเลยไงครับพญาน่ะซินเยเราก็บ่ทีเลย พญาเราโยมเนี่ยตับเปตินคาระอนัตตาดิพญาก็ตะโลกะธรรมมุนเนี่ยบาเลยอัตตะอนัตตาอนัตตาพญาก็อนัตตาโหเลยกูก็บาทีเลยอนัตตาอะรู้สวยเนาะสิรู้ปิ๋นพญาก็ผู้สวยพญาก็เมสวยเมสวยนี้สวยเลยเปียสวยเลยเอ้ออะไรสุดที่อย่างเงี้ยเลยเตียยากจริงล่ะ ยากจริงนะยากจริงนะเออพญาปุณณตังก็มีเลยลูกฤทธิ์เนี่ยมาบดุอากอพญาก็บดุอากอสู้ปี้ได้เลยแต่ว่าคิดดอกคิดดิตะชั่วกูก็อเมถินทาพญาก็ด่าอผู่บาโลเปียกูก็บาถินทาเลยอเมถินทาเนาะซ้องพญาก็ผู่เลยกูก็เมได้สู้บรุมาโกมาบ่กูมาน่ะบ่พญาก็บ่เมมาบ่ไอ้เจ้ากูอมาโหเฉิดเปลี่ยนได้ล่ะเปลี่ยนได้มาเปลี่ยนมาเลย เปลี่ยนมาเปลี่ยนไหนบ่เปลี่ยนมาตาดูบ่ตะชั่วอนุกูอเมถินน่ะเดพญาก็อผุโลอยู่ได้ไอ้ใจอผุบ่พญาโหลบ่รู้พญาโหลเลยผุดอกผุบ่ได้เปียดาใบแม้ผุดุๆเลยบ่าเลยหอดล่ะพญาอผุสึกว่าบ่ผิดตาบ่รู้บ่เมยเลยล่ะเมยบ่าตุๆเลยผุดุๆเลย ไอ้พญาก็เมย์กูบาลงน่ะเมย์บ่อกูพญาก็เมย์ด้วยแหละกูว่าอผุโลยีไม่ย่าတော့อเมย์โหลเลยเปียวไม่ย่าတော့พญาก็อเมย์ส่วนกูก็บาเลยเมย์ติติกองเลยพญาก็อผุสรอกผุดุๆพญาก็อเมย์สรอกพญาก็อนีสรอกนีติติอ๋อพญาก็อวาสรอกไอ้ติติตะดาดิเนี่ยเว้ยเตียไม่ย่า เอ็งว่าเรามีอะไรดีๆดาดาได้สิล่ะไม่สิดาได้สิลูกปุถุปุถุสิผิดล่ะอะกูเตียนว่าพะย่ะผู่ซวยบาลงล่ะผู่ซวยครับผู่ดูดูนี่เหลวมาล่ะเตชะล่ะครับพะย่ะเมย์เมย์ครับพะย่ะวันครับพะย่ะสิงครับเอ้อถ้าปี้ดาเอ้อถ้ามันเสร็จขอรู้อย่างมันเนาะครับพะย่ะเปล่าได้ไอ้ลักษณะล่ะ ไกตุวัตถุมนุษย์ตานังไกตุระปรมัตถคังไกตุพุทธอุปัสสิวันติเยปานังปทวิติตาโลกมันดูดีได้มันปตุอากูอําเลยเนี่ยพระองค์ตะคงไม่ผิดไล่ดิปุตตะวัตถุมนุษย์ตานังโกตาตมีโกอากูเกบดุอากูโกตาตมีโกอากูพระองค์ผู้ทรงผู้มาเนาะผู้มาพระองค์บดุอากูเลยเนาะอากูล่ะ ฮะอากูล่ะ que cuidado mi agula
Pio rata, aku lah pio tengah. Hah? Aku barang. Pucang dua pe, dua pe, dua kamera lagi. Tu bahagia, tahun dan lirang ada. Oh, mami tu tidak ini, buat tidak sahaja. Bahagia orang mana dua pe, tu ada lirai coba kau. Perlu pe orang ni. Lirang pe orang, pedah demi ma amku mereka. Tu pe pe orang ni, ada lirai coba, pedah demi ma. Aku buat ni, biar aku malu dua kau terdorong. Ia dia kau terdemi ni, kau mau mohon ini, lupa nak ini, siapa yang kau ini? Malu ini bezakan ni dah impi orang, lize jom, biar dah demi mah. Aku buat ni, kau jadi semua kau kira. Cakap mana bar? Ribet di cakap ni ribet, waktu nanti nana, tu aku buat ni. Ada lize jom, ni dah impi orang, biar dah demi mah aku. Eh, ngaji jom, ni dah impi orang. Lain lain biola, ada ngasai je lah robi, ada orang mampir orang ribu. Hey, beda demi mah amku kuat. Tu kemarin dia buang tan. Hey, angtan juga beda demi mah amku kuat. Lu biola, yang orang ni mah sih, sih deh. Oh, ini bila. Tu pernah ambil buang tan, ambil ini tu. Ada ngasai je lah dor, lain biola. Nilai no, eh, ada 69 lah ro, tuna dek, hey, benda tu memang am gugur, tuna dek biar orang, pelak biar lah, 69, benda tu memang am gugur, kau hebat biar lah, tapi demi ni yang ni cerita, benda tu memang am gugur, pelak si dia kena am ro, eh, kena sini jual yo. Benda demi mah am gugur lo, biar dia lah. Biar biar orang mati piat tu. Apa kita? Aku di luar itu benda demi ko aku lah. Enak biar orang bawa payah kan? Apa lu biar dulu apa? Amai ni payah kan? Benda demi ko aku baru biar dia. Dulu aku lah. Aku baru. Hah? Aku baru. Pero, ada berapa lama? Ngerung aku malah lipiak mah aku malah. Iku nasi itu lipiak dong, meroya mesti wakum, eh? Di tanda miri berapa lama? Aku. Aku. Ke lipiak mah aku malah kukirin aku jam malah. Tidak. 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 Kaitu wudhu menudhanam, kaitu dak pramotaka, kaitu buddha ubah siwanti yebana patawetita. Luri ni mah betul aku amal aku dah demi aku aku payah biar lah. Dah demi kan le, tahun biar si badi, dah demi kan le, tahun biar. Adi zada ye, anu zada ye, awa zada ye. Paling lu mah biar aku gak nyamal biar me. Miba je nade dah demi ye, miba ne cian ni neng ne dah nu dah demi ye, miba je neja ne dah demi ye, pernah biar. Betul aku mah. Miba teh, tadah dah ada mi aku amat boh, hola. Eh, dekhu dosi dah boh. Miba ngah, benda ada mi mah amaku bulu piore zgah. Kau dah ada mi ku, miba teh tadah dah ada mi, macam orang betul macam ni dah. Tuh apa orang? Hei, ni amaku bawa, ni amaku bawa. Dia apa boh piore? Kau dah ada mi mah orang ni, aku demi demi piore jono. Ni amaku bawa, amaku bawa piu piore. Kau aku lah orang itu lupa lah. Malu dah orang. Tadami pernah miosi di. Tung miosi ni, tadami tung miosi ni. Miba teh tadah, tadami ye. Miba ni dahulu tadami ye. Miba teh, ni jarah. Tadami ye pernah mio. Be tadami mio loji di. Miba teh. Tadah, tadah tadami loji nama. Kamu nak kenal aku? Kuki keliru ni, dari demi ni, miba teh dari demi ye, ni ne demi ye, beha ni. Miba teh ni ne demi ni ama bapa dua amakulu. Tapi betul apa ye? Alu ni biau ni. Betul aku amale. Tiada biaya no.
nene de ya wen na jalo tari de mini ei ni ma ide de twa de ni ni la he ma mini da la he mi mini ma la neno khon ni neno phom pyo lai de neno sia ro pyo lai de no neno sia ro pyo lai de dai na lu ba la ba thai na ba no kene ya sa bi neno o la pyo ma la ha pyo lai ne no ပြောပြောမှာလားပြောမှာလားအစံပြောကြည့်မလားကိတ္တဝတ္ထုမနုဿာဏလူတွေထဲမှာဘယ်သူအာကိုရမလဲဘယ်သူအာကိုရမလဲအာကိုရမလားကဲအပြူကြီးတွေလူကြီးတွေမှာသာသမီရှိတာဟုတ်တယ်အပြူကြီးတွေပါလားဟဲ့အပြူကြီးတွေပါလားပါလားဆိုဘေးကူကဖြစ်နေမှာပေါ့ဘယ်အပြူကြီးကပါပါတော့ပြန်မလုံးနဲ့ ဒီအရသာကိုအပြူကြီးဖြစ်တယ်ကိုယ်ကအပြူကြီးဆိုရင်အသာနေပေါ့ဘယ်ဘက်အပြူကြီးပါပါတယ်ပြန်လို့ဘယ်ကောင်းလဲခဲ့လူပြူကြီးတွေပါလားအဲ့ဒါဖြေတဲ့လူပြူကြီးပေါ့အပြူကြီးလူပြူကြီးတွေရင်ကမွေးတဲ့သာသမီမရှိပေမဲ့ကိုတူတွေဒီမှာနေမရှိဘူးလားရှိပါတယ်ခင်ဗျာခုပြောရတာလည်းလာမတူ ดามิเตชาเซนดาจีบามีบากะบดุอากูอามาอะโพพวงะบดุอากูอามามีดิโกอากูอามาอะโพพวงะบดุอากูอามามีดิอะดาหิอะตะนะนาโทโกหินาโทปรติยังอะตะนาหิตุดันตินานาทันละปริตงละมะอะดาหิอะตะนะนาโทจาหุดะมุนะบดุอากูจาอ๋ออะกุดิมังละตันตะมีอากูโลไม่เนียน ခုမှကြတော့မိမိကိုယ်ကိုအာဟုလို့ပြောပြတယ်တကယ်တမ်းကြတော့သံသမီအာဟုတာနဲ့မိမိအာဟုတာကိုညံနေရှည်ကြည့်ပါသံသမီအာဟုတာထမင်းတစ်လုံးအတွက်လားရေနေတစ်မုတ်အတွက်လားထမင်းမငတ်ဖို့ရကိုယ်ကံရှိပါသည်ရေမငတ်ဖို့ရလည်းကိုယ်ကံရှိပါသည်ဟုတ်လားအမှန်ပါဗျာကျမ်းမှာချမ်းသာဖို့ရအတွက်ကိုယ်ကုသိုလ်ကံရှိရင်ကိုယ်ကုသိုလ်ကံနဲ့အာဟုရမှာပေါ့ အခုတာသမီအာကိုတဲ့ဆိုတာခမင်းတဆုပ်ရေတမုတ်အတွက်အာကိုတာမဟုတ်မျိုးရိုးဂုံတိတ်ခါအတွက်အာကိုတာဘုသူ့အတွက်အာကိုတာမျိုးရိုးဂုံတိတ်ခါဆိုတာတွေ့ကြည့်လေဘိုးတွေဘွားတွေလက်ထက်တုန်းကချမ်းသာလိုက်တာဖခင်တို့ကကြောင်းလိုက်အဖိုးအဖွားလက်ထက်ကြနည်းနည်းရော့လာပြီတာသမီလက်ထက်ကြတော့တော်တော်ဆင်းရဲလာပြီဖခင်တရားနဲ့ဝါဒနာမှာပါတော့ အမေအဖေလက်ထက်ကြတော့ပြည့်စည်သွားပြီမျိုးရိုးပြည့်စည်သွားတာလည်းမရှိဘူးလားရှိတယ်ရှိတယ်အိုးအဖိုးအဖွားဘိုးတွေဘွားတွေလက်ထက်တုန်းကချမ်းသာလိုက်တာတာသမီလက်ထက်ကြတော့မွေးနေတာလည်းများကြီးကြည့်အေးဒီဘက်ကြီးလို့ရပါတယ်အာသမီးအတင်းပြောတယ်ဖြစ်နေတော့ဖြတ်တော့လည်းဖြတ်တော့လည်းဒါအင်းဝလမ်းမို့လား ဝင်ဝင်ကိုချတော့အိုးတိုက်ကလေးကအတိတ်ကလေးတစ်ချက်ချက်ကလေးအဟောင်းကိုပဲဆေးတွေတုံတာတွေကြောက်ကြရီကြတာအဟောင်းကိုပဲတက်တက်နေနေဖြစ်ဟိုပဲအဟောင်းကြတော့ဘာဖြစ်လဲအာယင်ကြီးတွေတက်လို့မဲတဲ့တန်ပန်းတွေကလည်းတန်ကြီးတွေတက်လို့အိုးဆေးကလည်းမတက်မလွင်ညစ်ပတ်ဒီဘက်ကတော့တက်တယ်တိုက်တစ်ခုကြီးဘဲတိုက်ဘဲအိမ်ကသာသမီလိန်ပါတယ်တိတာလေဟုတ်တယ်မလား သာသမီတွေလိမ်မှာမြေတွေမြေတွေလိမ်မှာအင်းကိုအသိဖြစ်မလာဘူးလားသာသမီကမလိမ်မှာမြေကမလိမ်မှာအင်းကဟောင်းတဲ့ဟောင်းသွားတယ်ထမင်းတစ်လုံးအတွက်ပြောတာမဟုတ်ရေတမုတ်အတွက်ပြောတာမဟုတ်ဘူးသာသမီအတွက်သာသမီကိုအာကိုဆိုတာဒီဘာအတွက်ပြောတာမျိုးရုံဂုံတိတ်ခါဖယားကကြောင်းလို့ဆိုတဲ့မျိုးရုံဂုံတိတ်ခါတထေးတကြွဲဆိုတဲ့မျိုးရုံဂုံတိတ်ခါအဲ့ဒါတွေမပြောင်းမပြက်အောင်သာသမီအာကိုရတာ ဒီမှာလည်းရှိပါတယ်တချို့တော်လာပြီးတော့ဒီမျိုးပေါ်အခြေချတဲ့သူတွေဘိုးတွေဘွားတွေတော့ကစာမတပ်ပြင်ပြတာဒီနေကွဘိုးတွေဘွားတွေတော့ကစာမတပ်ပြင်ပြတာအဖိုးဘွားတွေတော့ကဒေတာအောင်လောက်ဟောအဖေးအမေလက်ထက်ကြတော့ဟောဘွဲတွေပါလေရတာသာသမီတွေဘွဲကြတော့ဟာတော်တော်ဘွဲတွေပါလေရလို့ဟောရန်ကုန်မြို့ကြီးရောက်စီးဝါတွေဖြစ်နေကြတာတွေလည်းမရှိဘူးလားရှိလားဘသူဝေးဘသူမြည်ရတော့တော်လိုက်တာလို့ရွာမှာပြောတဲ့
ကြည့်ရမလို့ကဏ္ဍတော်ခမင်းတလုံးရေတမို့အတွက်အာဟုရဟုကနော်သူတို့တွေကိုခမင်းတလုံးအတွက်အာဟုစီရမလို့အဝတ်တစ်ထည့်အတွက်လည်းအာဟုစီရမလို့ကိုကံကိုပါတယ်တော့ပေါ့လားပြောလို့တာပြောတာကိုဒါလေးဘယ်လောက်နေမှလည်းမှာကိုသမီးလေးဘယ်လောက်နေမှလည်းမှာအေးကိုကဟေး ตาไอ้ไล่ไปတော့နေမယ်ဆိုအောင်တော့ထမင်းတလုံးစားရဖို့အတွက်ကိုကံမပါဘူးဆိုရင်တော့ဒါဘယ်လောက်လိမ်မှလိမ်မှာကိုသားအေးကိုတက်နေအောင်တော့ဘုသူမျက်နာကြည့်စားရအောင်ဟောအဲ့လိုလားကိုသမီးလေးဘယ်လောက်လိမ်မှလိမ်မှာအမေရဲ့လာပါအဖေရဲ့လာပါအေးဦးခမ်းမှာအမလေးဖယန်းလို့ဖယန်းတဆူကိုတရုံးလို့ကိုဝယ်ဝါမယ်လို့ဘယ်လောက်ပြောကိုသမီးဘယ်လောက်လိမ်မှလိမ်မှာလေကိုကံမပါဘူးဘုသူမျက်နာကြည့်ရ ဘုရုတ္တနာထောင်းပါဟုတ်လားတပတ်အတန်ကြီးတယ်ပေါ့ဟုတ်လားအင်းဝါဒမှာအတန်ကြီးတယ်အမတ်တွေရှိတယ်ပေါ့နှမျိုးပါအာကူလာကုက္ကံကိုအာကူရတာတပတ်မျိုးရုံတုံသိခါအတွက်ဘုသူအာကူမှာအာကူမှာနော်ကဲအပြည့်အရှင်းပြီဘုသူအာကူမှာ ဘုရားရှင်ကိုရောမြတ်ဒီဟောတော်မူတဲ့တရားတိုင်းတရားတိုင်းနေကံကြောင့်ရာဂတွေကင်းဖို့ဒေါသတွေကင်းဖို့မောဟတွေကင်းဖို့တရားဟောတော်မူခဲ့သည်ဟုတ်လားအရှင်ပြန်သံသမိအာကုရနဲ့ဘယ်လိုနိဗ္ဗာန်ရောက်မလဲဟေးမျိုးယုံတုံသိခတိုးတက်ဖို့ရတဲ့သံသမိအာကုရတယ်ဧဝန္တတံပမပုံမီထိုနိတာလည်းမိဘတွေကသံသမိအာကုတို့အဖိုးဖွားတွေကမြေကိုအာကုတို့ဘိုးတွေဘွားတွေကမြစ်တွေကိုအာကုတို့ ဆရာတွေကလည်းတပည့်ကိုအားကိုလူကြီးတွေကလည်းဘုသူ့အားကိုလူကြီးတွေနောက်မှာကအခုဆွမ်းလောင်းတဲ့မှာလူငယ်တွေပါရင်လားပါပါပါလားပါလားလူကြီးတွေဒီပဲဆိုနောက်ထပ်ဒီဆွမ်းလောင်းတဲ့ရှိအောင်မလားရှိအောင်ပါဘုသူ့အားကိုပါပါလူငယ်တွေကလူကြီးတွေကိုလေးစားလူကြီးတွေကလူငယ်တွေကိုအားကိုတော့ဘောင်းပါဘူး တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုံစံတွေကလည်မိဘဖြစ်နေရင်ဘသူ့အာကိုအမှာတာသမီနောင်လာတော့တာလူတွေရိအာကိုအမှာပဲအဲ့ဒါတော့ဘာမကိုကတော့ဘလို့မတူတဲ့ဘူးညင်သွားတယ်မဟုတ်လို့လားဟုတ်ပါရဲ့ဟမ်ဆိတ်ဝင်တာမသိလို့တရားဖို့တော့သူတို့ညင်သွားဘောင်းတန်ပြောတာကြားဘူးလားအသက်40ကျော်တော့နေတိုင်းနေတိုင်းပါတယ်ဘယ်တော့သမီးမှာ အကူလို့ဆိုကြတဲ့ကတာသမီးကအကူတိုက်အောင်မနေတော့ဘူးမှာဒါလေးနဲ့အရေးကြီးတာလေပါဇက်ကတိတာအရေးကြီးတာနော်တကယ်ပါဇက်ကတိရဲ့ပြောလို့ဆိုစိတ်တည်းရပါပါရေကောင်းတော့ဗောငါသားအကူရမယ်ငါသမီးအကူရမယ်ငါတို့နိုင်ငံမှာလည်းငါတို့လူငယ်တွေကိုအကူရမယ်ငါတို့ရက်ွက်ထဲမှာလည်းငါတို့လူငယ်တွေကိုရက်ွက်လူကြီးဆိုတာရက်ွက်မှာရှိတဲ့လူငယ်ဟာကိုသားသမီးကြီးပဲ ဟုတ်မလားဆွမ်းလောင်းတဲ့မှာလူကြီးလုံနေတဲ့သူတွေကရွက်ွက်ထဲကလူတွေအကုန်လုံးကကိုသားသမီးကြီးပဲသူတို့အကူမှနောင်ရှိမှာဗောဒါအပြင်းညာနဲ့စဉ်းစားလိုက်စမ်းမှာရှေ့ရှေ့မိဘတွေထက်နောက်နောက်သားသမီးကညံ့ရမှာလားတော်ရမှာလားကုန်သိခါတော့ဟုတ်လားဖျားရှင်ကိုရောမြတ်ဒီအလောင်းတော်ပါရမီဖြည့်စင်လုံးကသူ့မိသားရှင်သေးလေးဘဝကစပါရမီဖြည့်ခဲ့ပါလိ သူမိသားရှင်သေးဘဝနဲ့ပါရမီဖြည့်ခဲ့ဒီမဟောဒနာဘဝနဲ့ပါရမီဖြည့်ခဲ့ဒီဝတ္တန္တမင်းကြီးဘဝနဲ့ပါရမီဖြည့်ခဲ့ဒီနောက်ဆုံးတိတ္တတမင်းသားဘဝတိုင်အောင်ဘဝဒီမများလုံးများလားရှေ့ရှေ့ဖယံလုံးဘဝနဲ့နောက်နောက်ဖယံလုံးဘဝနောက်နောက်ဖယံလုံးဘဝနဲ့နောက်နောက်ဖယံလုံးဘဝဒီကိုကြည်လိုက်ရင်ရှေ့ရှေ့ဘဝနဲ့နောက်နောက်ဘဝဘယ်ဘဝကပိုကောင်းလာတာဘဝရှေ့ရှေ့ဘဝနဲ့
ဟောတော့နာတော့ပုံကိုယ်ဒီမှာစိတ်မရှိဘူးလားရှိရှိစိတ်ကြီးကောင်းတဲ့စိတ်တွေဖြစ်ဖို့ကြနေမှာမကောင်းတဲ့စိတ်လဲဖြစ်ဖို့ကြနေမှာကိုယ့်ကိုမသိဘူးလားသိလားသိတယ်မနေ့ကစိတ်ထည့်ဒီနေ့စိတ်ကပူကောင်းရမယ်ပြီးခဲ့တဲ့လကစိတ်ထည့်ဒီနေ့စိတ်ကပူကောင်းရမယ်မနေ့ကစိတ်ထည့်ဒီစိတ်ကလေးကပူကောင်းဆိုတော့စိတ်ထည့်အခုဖြစ်တဲ့စိတ်ကလေးကပူကောင်းရမယ်အဲ့ဒါတရားအထုတ်တဲ့
Thế biểu hôn người là hóa đâu không để được cái gì à? Nó đi học là dí này vòng thoại nó không lòng. Cái đấy là ăn cùng nhé. Mà mấy mà ăn cùng. Đấy là phong yếp dàn toàn lúc nhà hữu bỏ. Thì hát rồi phụ đu mẹ đế đâu mà hữu bỏ. Sau đó là phải ngã phụ sâu lô mà tôi tính tâm mà chạy đọc là phụ đu đu đế. À cô chạy đọc phải ngã phụ lô bỏ ra bà lô phê mẹ. Mà phụ đế có mà phụ phôi đi đạo. Phụ phôi đi đạo phê đó là mô lạ. Sau đó là phụ đu đu đế, cô chạy đọc phụ phôi đi đạo. Nghe rung là lấy sĩ bà đi, bóng tên này, yếu yếu đó lấy sĩ bà đi, ô khu trình lấy sĩ bà đi, bà tư áo cô mà. Hồ đi bìa hoa ồn đi. Hồ đi kìa, bây giờ bà đang cạnh lại. À, bì đà bì đà lấy sĩ. Ồ, đúng rồi, mấy dưới đường này, bóng tên này, đi gặp, yếu yếu đó mà nhau đam nhau nè. Ai đi thế à đấy, anh nhá kia đấy mà tôi yêu thế của Yui bị đó, anh lo Yui đấy đã, anh lo Yui mà biểu này, cô ấy còn khóc Yui đấy đã là còn khóc khăn nghe đấy, cái biểu này, ô còn khóc khăn nghe đấy là cái biểu, ô còn khóc khăn nghe đấy, ô anh lo là, biết nó mình nó phu là nó gì đó. Ibu, kalau cuci di mana orang, apa dia tak? Cuci tuh ini, mana dia mana orang, mana nenek? Oh, mesti dengan ini, apa anda ni dema? Betul ko, aku ada kongsong ni soye, seni mian ko, aku ada kongsong. Nada mira, oh, nada mibio mago, nada mimi mibio mago. Amin. Khi mỗi nhà gia đình được bật đường ra con số sân đi mía thì được bật đường ra con tin thì mà con số khi mỗi nhà và lúc đó thay ra sân đi đẹp biểu thay này số tài miền con này mà đủ đủ để tài miền nó giàu luôn đấy nãy là ông biểu hiện dùng chi ra luôn đấy à đây dùng chi ra luôn đấy mà lại nó đặt ra hồi này mà tiếc là bộ đồ đi ra nó sẽ bị biến mất rồi. Thế nào chỉ để tên này cho hôn nó dạng à? Con nàng đừng mà dạng bà hạt thầm mà trọng. Khu chờ đợi ông lý đặc mạng người và ông lý giáp bà đề đi bà đề lớp nữa. Mí bà thầy ta đề ta đề mì yên, mí bà này đánh đủ ta đề mì yên, mí bà thầy nây chà đề ta đề mì yên, ta đề mì bà nằm yếu xì đi. Bè hà yá bộ yế chì đi. Mereka tanda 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 minyaknya. Oh, tahu aku pada temido aku aku dah lalu dindo gak piawa. Oh, tu tanda temido. Hakuran dah tanda lalu siapa? Kena dah siapa jalan? Nampak macam orang kaya. Dini dini. Sejauh ni saya dekat tu jamu jamu. Ayo, Christmas tu macam muiu ni dek cima. Tu jamu tahu ni yang apa? Dekat tu jamu jamu lagi. Piao hari ni, taro tamiru aku bare, taro tamiru aku bare. Nengah itu le, ya buat yo nengah itu yo taro tamiru aku bare. Taro na itu le, taro tamiru aku bare. Lu tu di dalam piao le. Mama ngan mana? Taro tamiru mana miosi le? Tu je taro, jauh aja lu piao kita taro tamiru. Kemiba ni le, taro tamiru kuda taro kong la. Taro tamiru kan, tu miosi dalo seni maya la, kono miosi bare. Kalau dia sih dah, piawa mana? Tiba, tiba mah piawa tu ni, mesti ibu bawa. Aku seni ni asyik dah le, berep apa macam mesti guna dia. Eta dekat niba, engkau tu dekat niba temen, tu zada muda ni. Anak aku tu ciri je cuma ni. Piawa sih guna macam tamu yang tu, ini seni ni aku nak piawa. Kono miu dia bilang miu tu mira, hei tu zada, ada. Di sini ni aku kono miu dia mah, bi miu dia balik, elu mira. Dalam cuci mah doa aku, tempat doa yang jaro, tabriya atau sini ni aku berkorom, kemoyok jaro, so ini kono miu bebo. Sini ni aku kono miu si dulu, hobi tak ni ane buirai do, kemoyok jaro, kono miu si deh.
คนมีมาติเนเนเนมันย่อได้ไปตรงนี้งาชอบคงอย่างเดียวไงแต่ว่าโตอเมเนดูดอสนีเมียมีกันเนี่ยดูดอสนีเมียเลยไม่ใช่งาชิ่งอเมริกาก็เคยมีอย่างเดียวกันนักผู้เลี้ยงสัตว์เอเยอร์ตุจีเนี่ยกูไม่ทันได้ตายเลยจ้าอะไรอันนั้นพอเสียมันบอกติเดมุลาเขาดูกูเขาดูเป็นตุลูกเป็นติ อเมเนตูดอสันนิมยาอมานมาเนตูดอสันนิมยาตั้งเอจีเนตูดอสันตะเคเนตูดอสันนิมยาตั้งเอจีเนตูดอสันนิมยาเออัมบุลกับพี่มาเนตูดอสันนิมยาดูปนเมียวเยี่ยมมีกินเนตูดอสันนิมยาอมานมาเนตูดอสันนิมยาตั้งเอจีเนตูดอสันนิมยาเออัมบุลกับพี่มาเนตูดอสันนิมยาดูปนเมียวเยี่ยมมีกินเนตูดอสันนิมยาอมานมาเนตูดอสันนิมยาตั้งเอจีเนตูดอสันนิมยา อันนี้อู้ตัวชูอเมริกาเด็กอเมริกาไม่ได้เลี้ยงชีวิตอะไรสักนักผู้เลี้ยงสักยังได้จีดีนันนี่ละกูยังอ่ะพอจะตั้งใจมาละอันนี้ไม่รู้ว่าไงอู้ตัวชูจะรู้อเมริกาเด็กอเมริกาไม่น่าจีบีกูบ้านซ้ำเลยมองนี้บ้านซ้ำเลยเอ็ดลูกมีกูอเมริกาชีเด็กตัวชูจะเอ็นองจะมีกันเลยกูซ้ำจีน่าจะเข้ามาเชื่อมซ้ำเลยกูเข้มงวดจะกูรู้มองรู้ตัวซ้ำจีน่าไปบ้านเราเนี่ยเลย เช็ดจุ้ยนี่ได้ไงอะไรเรื่องนี้ไม่ใช่เรื่องสิ่งนี้ใช่ไหมมีกินเนี่ยดูดอสันนิมยาเย่อะมารีนามารีเนี่ยดูดอสันนิมยาเย่ฮอบก็แบบยอมยันใจเลยฮอบก็มีอุตส่าห์เลยสิ่งนี้ดีไหมก็มีกินเนี่ยดูดอสันนิมยาสิ่งเดียวฮอบก็พังกินเนี่ยดูดอสันนิมยาไม่รู้เลยเขมวยอย่างเบา พังกินเนี่ยดูดอเขมวยอยากจ้าเย่อะกูมองเนี่ยดูดอเขมวยอยากจ้าเย่อะเชียนตะเคียนเนี่ยดูดอเขมวยอยากจ้าเย่ตั้งเอจีเนี่ยดูเร่เขมวยอยากจ้าเย่อะมุลงเนี่ยดูเร่เขมวยอยากจ้าเย่ที่ไหนก็เลยโดนเนาะแต่ยังคนละก็รบริยาตุนันนี่เป็นคนละบ้างแต่เมื่อช่วยมาแล้วดูดูเขาเห็นแต่เมื่อไหร่เนี่ยดูเขามาไปดูเนี่ยในจุดไหนจ้ามีกินเนี่ยดูเร่ สันนิมยาเย่อมานมาเนตูเดสันนิมยาเย่อเชียนตะเคเนตูเดชีดงอไปช่วยดูกายดีชีดเนาะก็ไม่เบียดเมียมาเลยวะโอ้โหหลานลูกหลานโอ้หลานโอ้หลานลูกดีชีดละเอ็งว่าเรามาเบียดละไอ้ปีนั้นชี อีกคนนี้มาดูเลยมาดูบอกเลยวิธีการเจ้ามาอีกด้วยสุดลูบอ่ะตัวเด็กแกบอกกูจริงๆบ่พอเป็นอะไรอันนั้นเป็นตัวที่จริงเลยอันนั้นจะโดนอะไรเช่นตะเคียนดูเด็กขโมยยาพี่มาบ่เช่นตะเคียนดูเด็กสันนิมยาขโมยยาจ้าเย่ตั้งเอจีเนตดูเด็กสันนิมยาขโมยยาจ้าเย่ชีเดนอดาลีเลยอันมุลงเนตดูเด็กเด็กพี่เนตดูเด็กเจ้าเนตดูเด็กสันนิมยาเย่ขโมยยาจ้าเย่ น้องก็เอานาเปลี่ยนสิ่งที่บ่พอแล้วเขมวยอย่างนี้สิ่งนี้มันไม่ดูเลยป้องกันยังไงเขาต้องมาดูจ้องเลยแต่ขัดจ้องวิ่งในลายยาเลยขัดที่ในลายยาสิ่งนี้มันนั่งในยามหลานเนี่ยมันกระโดดโยโซวิโดท่าอับยันดูด้านบีท่าอับยันสิ่งนี้ไม่ยังไงท่าภาษาอังกฤษเอาใจเลยดูได้ดูได้ดูได้ดูเอาใจเลยดูได้ อันนั้นตัวเจ้าเลยดูตัวเลยดูแล้วภาษาอังกฤษมีมาตัวอื่นดีแต่ก็มาก็เนี่ยภาษาอังกฤษเจียงไม่ได้ไปดูว่าสวยยกจ้าสวยหรอให้ก่อนสวยในชาติฮะพี่ว่าผมมองแบบพี่ดูดูเหรอให้ก่อนไม่งั้นยาวจานี่เพราะว่าไม่เกลี่ยชาติฮะเขาพูดเจียมบาลนี่ดูแลกันแล้วเราต้องสิ่งใดต้องกูเบี้ยนะมาท่องท่าเด็ดที่เนี่ยดีใจดูคนในที่อ่ะ เราไม่มาใช่เงาไล่ยัยมาพอสุดยัยดับยี่ยนนักกองดันเลยมาเล่าใจไหนเขมวยอย่างเจ้าเนี่ยสนิมยานเนี่ยดูมันละบงกันยี่เราเดียวจะต้องวินเนี่ยไล่ยัยดับยังกูมาละรอแค่ด้วยที่ไม่มาพนักการบีดเอาไว้เฮียไม่มาพนักบารุกันเนี่ยเราโมตัวดีดอดเด็ดจีเด็ดเลยแต่จีเด็ดเนี่ยภาษาอีโน่มาเล่าเอาอุโน่ ก็เขียนมาอย่างเจ้าเจนี่เนี่ยมีอุตมีดีขนาดเขียนมาอย่างเจ้าเลยพนักงานกายเป็นยูดีเลซ่าบาดิกิจิเอลเคต้าคนเดียวเนี่ยลุงเอรีสิวิลเลอร์ทวีบอยู่เลยอย่างเจ้าไม่มาดันดูคุยเบียร์บางอย่างเนี่ยตัวเล็กด่าอันนั้นตัวเบียร์อะไรบาดิอย่างเจ้าเนี่ยไม่มาดันดูคุยโลจีเย่ก็นี่สนิมนี่หมดละ
bolong buat di mana sih? Kemana pernah bolong buat mana? Bagaimana jaga kedudukan kain? Ya malah. Tama mui poli buat dulu jai kain ya malah. Dari dalam banyak nanti bahan itu kau jejak biar. Orang guna masa yang udah bawa macam aku yang dulu merawat biar orang. Okay, nak ngam yo bibi dah ramah biar orang guna. Pernah biar je. Pertama, demi orang luda temane dua dosa ni meyak ke, cuci kong lah. Panai tu. Seni meyak ni luda temane tu le, wajar le. Seni meyak si dalo, kemo yang jangan apa mana? Luda temane tu le, kemo yang jangan le si dah reno, masih guna si. Bahaya mahu, majukan nama lo akang. Jubi mana ni dah je je kai. Huala posi-posi lo, dalam dong si dah huala lo cintu lo lo. Ha, tudu dah ay ni jadi dia nak dia mati. Tobi, dong nanyi dia hama, hama apa? Dalam dong sapi kuare di kong apa dia? Oh, ni awak ay, dia awak kalau kalau ni ay ni dong ni, dia awak ay jemat dia. Erku ong ong ni kong ong jumlah. Huala bela di ay na wo. Kau nak apa lihat? Amalau nak tembik nama guru. Dunia ada kota dalam singa. Luda teman itu dia kemo yang jangan. Luda teman itu dia seni meyas berarti tada nama usi badi. Ada kota daya kondo kago daya penemio. Pehangan sodi. Oh kondo kanda daya sodi ada lepi ada lepo alulah. Nama orang sodi lupa. Tujuh seni mea pide pokok ini, tujuan long ajang adin biolo kongguan yang biol dia masih betul ajang biol di. Oh kong ni, doh mati deh. Tujuan long kongbi mak kuyak jah adin biola doh di deh. Tujuh tujuan long ajang mak biol betul ajang sah biol. Oh lah, lulus ini. Yang jangan le apa biol, memang le adin biol yang ada kongbi dah suye kongdi kagut tada, meluah uno. Lepas itu lalu dia lulusi kan, melujaan melujaan. Kau kimi mau jaya, kau dah kahwin, kau ngah cima mah, kau seni mian ya, kau dah kahwin, cima ada. Melujaan melujaan. Kau yang jaya kau dah kahwin, cima ya lah. Kau seni mian ya, kau dah kahwin, cima ya lah. Kau dah kahwin, kaya, pembiok, pembiok yang tadi dah beri. Tercuk anziah, sidi, kimi mau jaga. Zani mea adreyo, midazu adreyo, gondekha biyaon lukda rishide. Zani mea ngale kemo yao jya adreyo, midazu adreyo, gondekha biyaon lukda rishide, mluwa unong anari. Deyo gondekha li diya gwa miya biyaare, biyo biyaare. Huma kwe. Dukdu ma yi mero yi le dudu kwe. Dukha yi ne me teyo. Dukdu ado amye biyo ni ra. Dukdu ma yi ngan tami dukha yi. Tenengu ni nama dia guru dekat. Bama dah masak nampak. Hawa angka. Di lupa ketika di nek mien medaya ni nang jalan. Meroiya. Dua tahun lama yang bima meroiya ni. Dulu ho biya biya sumah biya. Ho. Kamero ini sasana asyik biya. Kerana dua biya biya ni. Dengar. Kameroi. Tukumayu lu korang. Meroi tukumayu. Aku kemarin ini asyik biar doa malah belum lalu lalu, belum siap doa. Siapa ada tu biar nale babi. Meru ini biar sekali mata. Ayah nama tu ku yau jas ku biar tu biar malu sesa ni dah. Ku jadi tu mai jau jamu bulan tu. Ku ane di jika moga nasi ada tu ku miku ku sana ku. Tu mai itu ku jadi ku yau jamu hodok lah, mahodok ham belum siap doa lalu. Ayer nama yang dia soi, naji ne, tachi ne, piaji ne, yang yang ni jina dia faham. Aku jadi alam hulu. Dan ngaji yang dia mahu gule, tada midi ye api. Hula. Yang dia soi tu lom ni kain ni pion ni dah. Kau sih dia mah gundekah mesin gulu ti, balik tu ini, tada midi ye api. Jesus si, enak ni di bido lah dia. Kamera di kah le, pelang bayi yang lucu, kau mai masuk kau yang lucu ni. Aku ah, kau seni meja sura kau, piao biru, dah tu milih ye? Ah, mili.
ตาตมิริเยเจซูရှင်มาล่ะตาตมิริเมญนาชีได้เลยหุล่ะลุงเวดาญาญินตัวอะไรบ่ลุงญาญินมาล่ะที่ตัวล่ะที่ตัวล่ะนะพูที่ตัวล่ะยินบัดที่ตัวล่ะตะบ้องปอกล่ะยอกจ้าสวยดั้นดูตัดฉิญญะนี่แม้มสวยในเนี่ยตัดฉิญญะนี่เฮ้ยอยากจ้าล่ะตาตมิริเยเจซูရှင်ล่ะ ตาตมิริเยเจซูရှင်อภิโรเมียนไล่ตันเนี่ยตาตมิริเยเจซูရှင်อเมโรเมียนไล่ตันเนี่ยยังผิดเสียไม่รู้หรอกคุณน่ะคนน่ะมีมาให้ดูตะตมามาทาเนี่ยတော့ไม่ใช่เนี่ยเนาะนอกเดียวจ้ะတော့ตะโคเนี่ยดูတော့ဇနီးမယားဟာရှိလားตะโคเนี่ยดูတော့ဇနီးမယားရယ်ตะโคเนี่ยดูတော့ခင်မောယောက်ျားရယ်ခင်မောယောက်ျားတွေဘက်ကလည်းตะโคเนี่ยดูလည်းသူမရှိဘူးလားရှိတယ်เนาะတချို့ อันเดียวกันนะตัวบุตรมาป่ะสั่นไปบุตรบ่าวแม่ไอ้หนองจักมาซะเนาะอลุเล่นลุโอ้มองตะท่านแม่ตะยั่วเนี่ยโอ้อสิงก็ปิซีวายตรงเล็งงานเนี่ยเราเนี่ยเลยสีวาเนี่ยผิดล่ะกงยงเสียเนี่ยไม่รู้ว่าละกันนี่ยิงก็ปะสั่นก็วินล่ะกันกองก็ปะสั่นนี่วินน่ะปะสั่นนี่ยาละได้ฉันเคยจ้ะเนาะปะสั่นนี่ปอล่ะละเพียงชวยทิ้งหวยทิ้งล่ะเนาะนี่ชิชิน่ะอลุเหลือเลยชิล่ะ เออตัวเมียมาปะสันมาดูญาติเป็นปะสันน่ะไทยปะสันตรงน่ะญาติเป็นปะสันบาเลยยันอ๋อญาติเป็นปะสันยันน่ะยันเมยันเมสรุปเลยยันจริงๆยันรู้ไม่อยากบาลุทํามายังอ๋อบัดทํามายังอ๋อหุล่ะเอลุล่ะเคมอยากจะยันไล่ษณีไม่อยากอ๋อเคมอยากจะอฉิดะไม่เปลี่ยนมูอยู่ตอกซะไปมายังล่ะ อ๋อဇနီးမယားလည်းဘာလို့ဆိုနေ့နေ့ကြီးတူတော်ရမ်းသေးတာငါလည်းရမ်းမယ်ဆိုဟိုရှော်ပင်သွားဝယ်လိုက်ဒီရှော်ပင်သွားဝယ်လိုက်ရတဲ့မြအကုန်ဝယ်ပြည့်တယ်ရမ်းတာအဲ့လိုရမ်းတာတော့ဟုတ်တယ်ရမ်းတာကလက်ပြွှေသိငွေသိကံကျိုးပြီးလို့ရမ်းလာတော့ရမ်းနေတဲ့ရမ်းမို့ရတော့ဘာလို့ရလဲမင်းတို့ကိုရတဲ့ပတ်စံအကုန်အပ်လားအငြိမ်းသွားပြီဒီကောင်တွေနဲ့ထိုင်းဝေသုံးတယ် ခင်မွေးရောက်ကြကြလေရန်ဇနီးမရရကလေရန်ရန်နိုင်ဖို့ရအတွက်နှစ်ယောက်လုံးမလုပ်ကြသည်ဘတ်ချက်ထိုင်ပတ်စံသုံးလိုက်ရန်လိုက်ပတ်လိုက်ပတ်လိုက်ရန်လိုက်ရန်လိုက်ပတ်လိုက်အိုးနှစ်ယောက်လုံးပြိုင်ပြီးတော့ရန်ကျင်နိုင်ရန်ဘတ်ချင်နိုင်ပတ်လာတော့ထိုင်ပတ်စံဂျပန်ပတ်စံသုံးယောက်ကနေပြီးတော့မြန်မာပတ်စံနဲ့သုံးတော့မြန်မာပတ်စံပါဒီဘကြက်လာပြီဗောခင်မကြက်ဘူးလားကြက် ကျန်လာပြီးတော့ရန်ညနေရန်ဘတ်ချင်နေပဲတော့ကုန်းကြီးလေးပဲဆန်အဲ့ကျမှာဘာပဲဆန်တော့မြန်မာပဲဆန်ကြက်အဲ့ဒါအဲ့ဒါပြောမလို့ကွာမြန်မာပဲဆန်ကြက်တကြက်နဲ့ကြက်တကြက်ကြားလို့လည်းမကောင်းဘူးအခုဟိုလိုရပြီတဲ့ဆိုင်ဘုတ်တွေဘာတွေကင်ပြီးတော့လေတမရာကြီးဆိုပြီးတော့လိုက်နေစေလို့ရှိရအောင်ထွက်ချင်သေးတမရာကြီးတို့မြန်မာပဲဆန်ကြက်ခုခေါ်ဒီမှာချောင်းခုခေါ်ရေး เจ้าคนนี้บลูคอนอะยินน้องอ่ะเจ็ดเจ็ดสอลูกนี่บาเพิกอะกูจะ6ละ6ต้องช่องไม่กล้าเจ็ดตะตึงอ่ะนี่บาเลย6ตะตึง6ตะตึงอ๋อล่ะเจ็ดเสตึงอ่ะนี่6เสตึงเจ็ดตึงเตียงอ่ะนี่6ตึงเตียง6ตึงตะทองไก่เจ็ดอย่างอ่ะนี่บาเพิก สีว่าฉ่องฉ่องน้องตัวหลูฤทธิ์တော့ฉ่องล่ะแล้วไกตุบุตรไกตุบุตรมนุษย์ตานังไกตุดะปรมัตตะคังอปองอติไม่สวยฤทธิ์เนี่ยมาบดุอากูอ่ะมาเลยษณีมยะอากูบาลูอากูอ่ะล่ะเลยยุ่งจีอ่ะหนูเอริษณีมยะ9မျိုးเขมยอกจ้ะ9မျိုးเนี่ยมาดิตะโคเนี่ยดูละบาราเกยะมากูจะบันตรงไหนไทตรงไหนเนี่ยไปยอกล่ะ မြန်မာပတ်စံသုံးလားကြက်ရောဗောအမလီထိုင်ပတ်စံနဲ့သုံးမရအောင်မြန်မာပတ်စံနဲ့သုံးမရအောင်ဂျပန်ပတ်စံနဲ့သုံးမရတော့ဘယ်ရောက်သွားတော့ဆိုအင်္ဂလန်ရောက်ပါဘယ်ရောက်အင်္ဂလန်ကဘာသုံးလားအင်္ဂလန်ပါအေကောင်ပေါပေါင်သုံးဘောသုံးဘောယန်းနှောင်းဝယ်ထားတယ်ဘာဖြစ်လဲ ตะเซเนวยดาตะแจดองไม่เอาบาลูกกูป่องกาย
Aku Jepang lah, China, England lah, berang ni dah. England yang ni, oh berang macam tua dah. Kau mesti macam berang macam ni lah. Kita tu nombor lo bim lah. Tapi England yang ni bim ni mana? Berang lah. Oh jadi berang lah. Oh, ini ni biasa. Dalam dalam pasangan cak pangnu, oh, nausung nyamabi melayu dua, kema sana ya India. Yubi, India apa dong? Yubi dong nali, kena. Oh, dia na berita abang tiga orang tu, kemo yau jadi lepare seni melayu di lepare, edi kena murem aku beri paleci. Kemu yang jaga seni mian gua yongji ba seni mian gua kemu yang jaga gua yongji ba yongji mule gua aku ba, hola. Nibah yang jaga cingong ni nih, di ni ama biolo seno mimi do segeri betul nih dua ama le yongji le terhane dua. Tadang uban nih daya dana di dilang negeri kuatra kaman rodi teradiasima dubi dah. Teradiasima dirasang jeda, teradiasima ubah sondong jeda, teradiasima wiyawasan lop jeda, tematari atau jeda zani yara, wibatana nyani yara, bawana atau jeda menyampunya yara, mimiru turu kongi mandanya kudu yawo ya betul aku amali, teradia aku, aku di solong dini ayo, pa aku lu lup jeda lu, cecam lu mesuainya betul aku amali, teradia aku yang kudu pribadi. Hola, edah bego berakuh siapa, nakuh, luri deh, betul aku me, tadami aku sega betul aku mana nasi kau lo, abang deh ni deh mana betul aku me, kemo yang jasa ni me aku yungji dah deh tu lo aku, kosa geliga betul ne bang me, yungji dah deh terane bang, hola. Kaitu wudhu manaudana, kaitu da pramotaka, kaitu buddha ubahziwanti yebana prawaitita. Miebyeman bini jade, tashi sode, tatawa amyosongliyo, tepiniyo, jiwa dode omyembo badu, aku male, nabadong meko. Piyashin goromya jika piramu babi, wote buddha ubahziwanti yebana prawaitita, moyegu aku, badu aku. Tapi ni dia berusi macam mana? Luri dia berusi macam apa? Cawe mian ini gaya awizi duit guna ham mui ni saya dah. Okey lah. Mui aku mada si ni mana? Ewang dengan pemampu mitoni adudan ni mimi do terui. Pinya di gudam mui lego aku bang bang aku ame. Pinya di gudam mui pinya di gudam mimi si dan cipta jenis ni tule kulo luku le tule lu. Tujaro anjung tu lulu tebe, kujaro balu muda lada. Pinya ni lulu labo. Tujaro lulu muda, kujaro telulu tebe de balu. Pinya ni si lobo. Negeri ni jaro wibatananya, kudo suranya mesi. Oh, nyangkiri kudo gane, nyangsiri kudo pi onuare, nyangsiri kudo gane be. Oh, kama usra kudo nyangi gane be. Ache nyangi, oh apa naru balu zane. Pada deh nyanyi, oh bulog, wibatanane pada deh nyanyi. Nasib menyam punya lu khayar eh, mesti boleh mah nyam bau la bah. Ria menyam punya nyam dani putu zano umat gosuran loda. Dengan tu aje biar sih korang yang dikurang eh, leden cina kemana tu imparmi pihak zinonga. Oh longo buat mah tiga dah. Toto kani dah tine. Nasib tiga dah menang buat mah dua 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 yang hamil dua dua. Dua dua o orasi ma orasi deh. Nibah ma om lah. Narasi mana narasi deh. Tiga narasi. Kenibah ma kan tiga narasi om lah. Enak ma om mana mati. Mianie bangun yauci. Oh yahang om mianie ma. Oh yahang ini jenis jago deh dia atau. Nibah sana bawa parmi pizi nonga. Lama bawa dah bawa dah ma. Hey, amang sih, aling sih, ameng sih, apiu sih. Orang ada tiada sih, mau mana mati deh, ni bangsa. Sih deh lo piala, lama mati ulang tiada. Ni bang sih deh lo tiada, tapi ni bang jauh jauh aje no, mati kerimu, mabisa mengerimu.
နောက်ဆုံးသိတတ်တဲ့မင်းသားဘဝမှာတော့နိဗ္ဗာန်ရှိတာသိတယ်လို့ဆိုပြီးမဲ့လို့ဖယံမဖြစ်သေးတာဒီကျင့်တဲ့ကျင့်စဉ်တဏိပြန်ပါဆိုရင်နိဗ္ဗာန်အဖြစ်ရအောင်တွတ်တဲ့မဂ္ဂင်7ပါးတွေ့နည်းမသိသေးတာနော်တမန်တော်ကြီးတမန်သင်္ကပ္ပတမန်ဝါစာတမန်ကမ္မနာတမန်အာဇီဝတမန်ဝါယမတမန်တတိတမန်တမာတိမဂ္ဂင်ဘယ်နှပါဟုတ်လားမဂ္ဂင်7ပါးလားတွေ့နည်းနိဗ္ဗာန်အဖြစ်ဟုတ်လား ไม่ใช่มั้งล่ะด้วยนี่ไม่บังอภิอภิญาณจริงบาลงมาตรนี้ตรบ่จิญญาบ่ตมะฤทธิตมะตังกัมมะตมะวาสะตมะกัมมะนะตมะอาสิวะตมะวายมะตมะตริตมะตมะดิดิอัจฉิเตยะนี่แหละจิญญาบ่ดิสิทธิ์ตะนี่มวยจาบ่ดังนั้นปุถุชนบวชกันนี่ลุบไปอริยะขึ้นมาโหปุถุชนเนาะมติล่ะปุถุชนอุมัตตกอปุถุชนปุถุชนโสดาติอุมัตตกอ ยะสนะอยู่ดิอยู่ดิเนี่ยโดดอเปียวไอ้บุคคลเปียวมาตูรู้เปียวไล่เปียวล่ะอยู่ดิสิเปียวเปียอยู่เนี่ยมันก็สิทธิ์ไม่ก้องเนี่ยตูรู้แล้วบ่รู้เปียวมาเลยนะสิทธิ์มันนั่นเนี่ยบ่รู้แล้วสิทธิ์วินาเตะแล้วเชิญวินิเดียวก็สิทธิ์วินาเตะดิกูไปได้อุทุกข์เสียวินิตูซี้ยมมาโอ้ลุนาดิอะหยาดิเว้ยซี้ยม ตุตองจ่าได้สิทุรุจ่าได้ไอ้ดิเดมาบวยได้กะลีนี่ปัญญาตัดดิบ่ได้ต้มหยอกบ่าล่ะต้มหยอกบ่าน่ะก็ซี้ได้ไตเดฉ่องน่ะบ่นี่ซี้ไตเดมันน่ะตะโลญาตะโลซี้ดิได้บ่มันไตเดวนันนี่ไตไคน่ะบ่แต่ตะชั่วอะช่าออกแท้ไปเยตอกปิ๊ดมาทวยปิดตาได้สิเดเอตัวเสียงวนาผิดนี่ก็ตื่นฉ่องวาดนาบ่าน่ะ တင်ချဝါဒနာပါတော့အဲလူနာတွေပြန်သွားရင်တင်ချလေးတင်ပေးတာလူနာတွေပြန်သွားရင်စိတ်ပုံမှန်ဖြစ်လာမဖြစ်လားတင်ချလေးတွေ့ခိုင်းတယ်တွေ့ခိုင်းတော့သူကြိုက်တဲ့အဖြေရမယ်ဆိုအေးပြန်များတော့ဆိုအဲ့လိုပြန်လို့တင်နာပေါ့အဲ့ဒီကလေးသုံးယောက်ကလည်းပညာတလေးတွေဆိုတော့တင်နာပေါ့တင်းနေသုံးလေးငါချောက်ကိုရှစ်ပြန်ဆိုခိုင်းရတယ်အင်္ဂလိပ်လိုဆိုခိုင်းရတယ်မြန်မာလိုဆိုခိုင်းရတယ်တင်နာပေါ့ဟိုတင
เรียนเสร็จแล้วไปบารณาจารย์อภิเรนไปบารณาสนิทไปบารณาต้องเลยดิไปเรียนบารณาเลยแกทีนี้ดิด้วยเปียตะมาต้องเลยดิบ่าวเลยแต่ไม่เรียนเสร็จแล้วไม่บ่าวบ่จารย์อภิเรนเลยไปเรียนบ่าให้ตัวบ่าวดิแล้วอันนั้นจะบ่าวให้ตะหน้าอีจอนี่ไปเสร็จบ่รู้อย่างนะจารย์งามนี่หลอนเนาะได้บ่ได้ครับทีนี้ดิต้องเลยดิบ่าวเลย เสียงเนี่ยตะโบจ้ะดิก่อนเนาะเปลี่ยนลงมาบ่แค่เปียกว่า 3 ဒီလိုနေ126လာကြာတာပရိလာ7နှစ်လား7နှစ်ဒီပေါ့ဩ7နှစ်ကတိတ်ဒီတရား126လဲကဘာနေသားတော့ကြာရပါနေသားတော့တနင်္ဂနွေတနင်္လာအင်္ဂါဘုဒ္ဓဟုကြာတာပရိဆိုတော့ဟာဟုတ်ပြီဒါတရား126ထဲကကြာတာပရိလောက်တာက7နှစ်ဆိုရင်သူဆိုရင်7ခုဖြစ်မှာ โอ้เตียนน่ะปริตตบองตูรองกงโนยีกาโมกาโฟดะลิชิโดดาญานเนี่ยซินซาบาอภิมะมันละมันละต้องเลยดิอภิมะมันละมันละดาเนี่ยหอบล่ะบามานี่เด้ฮะหลอกะจี้โกญานเนี่ยจี้ไล่ซ้ํามาอภิมันยุงเนี่ยไม่ปี้บาบามันยะมาโดพุทธบาตาဝင်ตูรองซินพี่อ่ะอะยะดาชี้ไล่ดา ตะชู่ลูรอภิยะนี่บาติลูบลูต่อยามันไม่ติดะดูดิตะบงนี้หุล่ะลูผิดเดลูผิดเดโซดากู้โตมะโลเพเนผิดมะล่ะกู้โตดาลุจะลุจะลูผิดเดแน่ผิดเดเปมาผิดเดเอ้อน่ะตั่วนี้เด้ตะชู่ตั่วนี้ไม่ติดรู้หนอชินล่ะกูเปล่าล่ะชินล่ะตะชู่ลูดาผิดนี่เด้ ตั่วนี้ไม่ติดတော့เตียนะเสร็จ6เท่ดาตะเน็งหนุ่ยบ่าหนุ่ยเด้ตะบอกก่อนน่ะกูเปล่าล่ะตะบอกป่องล่ะซีบัวองค์ษายาดูกုံตึงนี่ไม่ชั้นตาอูนาชั้นตาล่ะบดุกาปี้ดาทานะปี้ดาตู่บุรุษบ่ต้องเหมือนบ่รู้ติยาล่ะบ่ทานะตั่วนี้ตั่วซ้ํามาบ่าลุ้มเหมชั้นตาเหมหุล่ะอภิญญาบ่อี้จิดาล่ะตั่วนี้มันบ่อี้จิดาล่ะตั่วนี้มันอภิถั่วตะเว้หุล่ะ အခုအဖြေနာထွက်တယ်တွင်မာနေတယ်နော်တချို့ချမ်းသာလိုက်တာကြီးကြီးတဲ့ဒါနမပါဘဲနဲ့အရင်ဘဝတော့ပါခဲ့တာပေါ့ဒီဘဝမှာဒါနမလုပ်ခင်းနဲ့ချမ်းသာနေတဲ့သူတွေကဘယ်လိုချမ်းသာတာလဲဆိုရင်တရား26ထဲကကြာတာပရိလုပ်လို့ချမ်းသာနေတာတွေများပြီဘာဖြစ်လဲကုမတဘောပေါက်တာလား ချမ်းသာခြင်းဒါနတွေပြုကြပါတွင်ဤအမှန်ကျမ်းမာခြင်းသီလတွေစောင့်နေကြပါအဲ့ဒါတွင်ဤအမှန်တို့ချုပ်ကိုကျမ်းမာခြင်းနဲ့ဆိုပြီးတော့တရား26ရက်ကြာတာပြည့်လုံနေတယ်လို့ရှိတယ်ဟုတ်လားဘုရင်ရင်သွားကြပါဘူးဟမ်တဘောပေါက်လားဘာလို့ဆုံးလောင်းရတာတွင်ဤတွင်ဤဟုတ်လား ဟောဒီဆုံးလောင်းရတယ်ဆုံးလောင်းရင်းနဲ့ဟောဆရာတော်တန်ခါတို့ကိုဖူမြင်ရတယ်တရဏဂုံတိရတယ်စောက်တရတယ်ကုသိုလ်မျိုးစုံလောက်ရတယ်လူဖြစ်ဖို့တွယ်နီးချမ်းသာဖို့တွယ်နီးကျမ်းမာဖို့တွယ်နီးစိတ်ကြည်ဖို့တွယ်နီးဉာဏ်ကောင်းဖို့တွယ်နီးကောင်းကျိုးချမ်းသာတွေရမယ်အဖြေကိုဆုံးလောင်းနေဆိုတာဘာလို့လဲတွယ်နီးမှန်မှန်နဲ့တွယ်နေတာအဲ့ဒါဝန်တာကိုပြောချင်တာအာကိုမြသည်တဲ့လူထဲမှာဘု து အာ
ตัวเดียวสอนลองนี่ล่ะดีกว่าเรื่องว่าสอนลองล่ะดีอ๋อตัวนี้มันนี่ล่ะเดี๋ยวไปดิเจ็บบาดาดิตัวนี้มันนี่ล่ะดูกูเลิกด่ากูงงด่าบ้าแต่ชุดลูดาผิดเดลูบาลูผิดมั้ยไอ้เจ้ามาบ้าจ้าเนี่ยเนาะต้องเลี้ยงดีเปล่าเลยเส้นเนี่ยบลูด้วยเด้ปัญหาเดียร์นั่นเสียชัวร์เลยจะทำได้มันต้องเนี่ยรอดีอ่ะ ต้องเลี้ยงกับบ้านเองบ้านมาบ้านเองเลี้ยงต้องมาบ้านแม่กินเสียมาจินเดียจินโอชินนี่แบบมีอาวุธละอภิเษกตัวนี้มาเองอภิเลมามาดีเดี๋ยวอากูพยายามจะสละเอ็ดหาเวมีมีดอดีเนียงกูอากูตัวนี้มันยาวสิตาดมีนองนั่งเราตั้งกูอากูวิริยังกูอากูจับสิยงจีได้เดี๋ยวกูอากูตระหนี่ยังกูอากูว่าสิ เอ็ดาส่วนตัวสิ่งใดตัวสิ่งมีแต่เนี่ยมีอยู่ที่ว่าดูเด็กเอาเมียกูดูเรียบกูดูว่าบีเด็กเขาเลี้ยงชนะดีสังสารขันสารบีในบ้านตายที่สังเวนในเด็กตัวเราของดีพิจารณาสิ่งกุมตรี